ကျွန်တော်ကလေးပြောင်းလိုက်ပါလို့ဟုတ်လေးပြောင်းလိုက်လေးပြောင်မစွမ်းလည်းလေနောက်ဆိုရင်မင်းလဲလူကဲခတ်တောင်းလို့လှုပ်ထားအောင်ပေါ့သူကဒီဇိုင်းတစ်ခုတည်းနဲ့ပိုင်တာမဟုတ်ဒီမွေးတစ်ခုလုံးပိုင်တဲ့ဘောစီးဟဲ့သူ့ကိုမင်းနဲ့ပြန်ပြရင်စပေါ်ဝဲကောင်တာဘက်ကိုပြောင်းလိုက်ပါလို့ဒါဆိုလေးပြောင်တရားနဲ့အလုပ်ပြုတ်သွားလားဟဲ့အဓိကလေးပြောင်ကိုလှုပ်စေချင်တာဆရာရဲ့ style အနေနဲ့ပြည့်စုံလှုပ်ပေးစေချင်တာဟုတ်ကဲ့ပါအကိုကြီးကြောက်ပါအကိုကြီးကိုဖမ်းမလို့ချင်လားအင်းရှိလို့ချင်လားဘာမှမလို့ချင်လားတော်ပြီတော်ပြီအဲ့ဒါနည်းနည်းများပါလေ ဒီလိုမျိုးတာဝန်ချင်းပြီးတော့သိပ္ပံမကျွမ်းကျင်နိုင်ကြတာမလို့ချင်ဘူးဟုတ်ခဏလေးရောလောက်ခလာစာ၅စားလောက်ပုံများတယ်ဆိုတာကိုရောဒါကမုံတဲလူရဲ့ဝစ်စားကန့်လေနေဆိုရင်တမီးကသူ့ဝမ်းမဲ့ဝစ်စုံကိုဒီကနေယူပြီးသူ့ခန်းထဲမှာပေါ်ထားတာဒါစီဒရင်များတယ်ငါပါတယ်ဝလာပြီးတော့ငါကိုချိန်ခဲ့တဲ့သူပဲပဲမြဲတမ်းလုံးငါကိုကြွေးဝမ်းနေတယ်လေ You are my sun, shine through the sky. You raise my head. Hey, Mario, what's going on? Mommy, you're alone, Mario. You're alone, Lumi. Mama, don't let me see you. See, bye. I'm alone. I'm going to die, Mama. Hey, bye. Hey, Tanya, what's going on? ลุยไม่ไล่ตาเลยถ้าไล่ไปเปอร์เซ็นต์น่ะบ่ามิ้งกับมาลีอ่ะบลูไม่มาမျိုးเลยสรว่าแม่อ่ะแม่ตาเสร็จเลยล่ะเฮ้ยกูเนี่ยสรลุไม่บลูชุบไล่ลูโหจิไล่ดอยูบ่นอยู่เลยนะตะแกโอโกดึกกะเว้ยนั่นนี่เผยอ่ะไปไล่เปียวมาทีได้ดิตะคานีโกเจ๊ซุบิ้งมาหญ่ามาหมดอย่าอ้าลงละวะจีอุ๊ชิงไปเนี่ยเตยไปตายไปเปียวไปไล่ไปอย่าบ่ไล่เว้ยดาเลยอยู่บ่หุบนะเนี่ยป่ะดาวไม่อยากมาบ่ตัวงาบลาดิตันดิอย
so ho de ko yin de ma chit twi pye ne ya so men jo ten di anyin sa set twa pye ne ma la kwe ja jang du twi we si ko myo won ga pyo de chit sa ka ri na do